Prathama session and Drudiya sessionစိတ်ထဲမှာဘာ emotion တွေဖြစ်တယ်ဆိုတာသိအောင်လုပ်တဲ့အကျင့်လေးအဲ့ဒါကိုတတိပဋ္ဌာန်ဆိုတဲ့ mindfulness အသုံးပြုပြီးတော့လုပ်ပါတယ်အဲ့လိုလုပ်တဲ့ဆိုရင် negative အတွေးတွေ negative emotion တွေပေါ်လာတာတော့မှသူ့ကိုသိပြီးတော့သူ့ကိုသိပြီးတော့သူ့ကိုလက်ခံလိုက်ရင်သူ့ကိုသွားပြီးတော့fight and flight မလုပ်ဘူးပေါ့flight ဆိုတာကသူ့ကိုလစ်လစ်ရှုပြီးတော့ထွက်ပြေးတယ်သူ့ကိုင်တွယ်ရမှာအရန်ကို uncomfortable ဖြစ်လို့မချစ်မဆန်းဖြစ်လို့မဟုတ်လည်းပဲသူ့ကိုမကြိုက်လို့သွားပြီးတော့ fight လုပ်တယ်အဲဒီ fight and flight နှစ်ခုလုံးမဲ့အစားသူရှိနေတာကိုလက်ခံပြီးတော့ဒါလေးဖြစ်နေတယ်ဆိုသူလက်ခံပြီးတော့ဝင်လေထွက်လေနဲ့ဖြတ်တန်းသွားရင်တဲ့ emotion တစ်ခုက10မိနစ်ခွဲပဲကြာတယ်10မိနစ်ခွဲပဲကြာ10မိနစ်ခွဲပဲကြာတဲ့အခါကျတော့တတိတရားရှိနေတဲ့အချိန်မှာအဲ့ဒီ emotion တွေကပြန်ပြီးတော့ repeat မလုပ်ဘူးအဲ့ဒီလိုနဲ့တတိပဋ္ဌာန်ဆိုတဲ့ mindfulness ကဒီ negative emotion တွေရဲ့sojo effect ကို to neutralize လုပ်တယ်ပြေသွားအောင်လုပ်တယ်ပေါ့အဲ့ဒါကတော့အတိတတိနဲ့လုပ်တယ်အခုနောက်တစ်ခုကဒီစာအုပ်ထဲမှာပါတဲ့အတိုင်း hardwiring happiness ဒါလည်းပဲဒီစာအုပ်ရဲ့ရှေ့မှာပါတဲ့ကအုံနောက်ရဲ့ပေါ့အုံနောက်ရဲ့ပေါ့the neuron တွေရှိတယ် neuron တစ်ခုနဲ့တစ်ခုဆက်ပြီးတော့လှုပ်တာကို wiring ခေါ်တာဒီမိကြိုးတွေကို wire တွဲသလိုမျိုးပါပဲဒါ wiring လုပ်တယ်ဒီအုံနောက်ထဲမှာရှိတဲ့ neuron တွေကိုကိုယ်က emotion နဲ့ wire လုပ်တယ်တဲ့ကိုယ့်ရဲ့ emotion ကိုယ့်ရဲ့စိတ်ခံစားမှုကပျော်ရွှင်တဲ့စိတ်ခံစားမှုဖြစ်ရင်ပျော်ရွှင်တဲ့neuron တွေလည်းပဲပျော်ရွှင်တဲ့အုံနောက်ထဲမှာရှိတဲ့ glassi တွေလည်းပဲသူတို့စုပေါင်းပြီးတော့အလုပ်လုပ်တယ်တဲ့ဆက်သွယ်ကြတယ်ပေါ့အဲဆက်သွယ်တာ wiring ခေါ်တယ် hard wiring ဆိုတာကမြဲမြံအောင်ဘယ်လိုလုပ်တာတော့ဘယ်လို wiring လုပ်တာဘယ်လိုဆက်သွယ်တာတော့ပျော်ရွှင်မှုနဲ့ပတ်သက်တဲ့အုံနောက်ရဲ့ glassi တွေစုပေါင်းပြီးတော့ကြာလို့တော့ဘယ်လိုလုပ်မှာတော့တခြားနည်းတော့မရှိပါဘူးဒီစာအုပ်ပြောတာဒီစာအုပ်ကဓမ္မပဒဂါထာ120ကိုအခြေပြုပြီးတော့ရေးထားတဲ့စာအုပ်ဖြစ်ပါတယ်ဓမ္မပဒဂါထာ120ဒီကသာမဏေကျော်ကိုယ်လေးတွေကျက်တဲ့စာအဲ့ဒါဘာလို့ဆိုကောင်းတာတွေများတွေးဖို့ပါပဲကောင်းတာများတွေးရင်ပျော်ရွှင်မှုနဲ့ပတ်သက်တဲ့အုံနောက်ရဲ့ neuron တွေကို exercise လုပ်ပေးရအောင်တယ်အဲ့ဒီ exercise လုပ်ပေးတဲ့နေရာမှာခဏလုပ်ပေးရင်အဲ့ဒီ exercise တွေကအားကောင်းပါတာသူနဲ့ဆန့်ကျင်ဘက်ဖြစ်တဲ့စိတ်ညစ်တဲ့အုံနောက် glassi တွေအပြစ်တင်တဲ့အုံနောက် glassi တွေတိမ်ငယ်တဲ့အုံနောက် glassi တွေစိတ်တိမ်ငယ်တဲ့အုံနောက် glassi တွေကြောက်တဲ့အုံနောက် glassi တွေသူတို့တိမ်ငယ်သွားပြီးတော့နောက်ဆုံးကျတော့ပြောင်းသွားနိုင်မယ်ဒီစာကိုရေးတဲ့ပုဂ္ဂိုလ်က Buddha's Brain ဆိုတဲ့စာကိုရေးတဲ့ပညာရှင်ပါ University of California Berkeley ကပညာရှင်ဖြစ်ပါတယ်ဒီဗီဒီယိုကလစ်ထဲမှာသူပြောပြတာကသူငယ်တော့အကြောင်းမှာသူ့ကိုဘယ်သူမှတဲ့အဖို့မလုပ်ချင်ဘူးဘာဖြစ်လို့ဆိုတော့သူကအတန်းကြော်ရတယ်စာတော်ပုံရတယ်အတန်းကြော်ရတယ်
အတန်းကြော်ရတယ်လူကလည်းငယ်တယ်ပေါ့နော်မျက်မှန်ကြီးနဲ့မုံခိုးနေဆိုတော့လူတွေကသူ့ကိုတိတ်ပြီးတော့ចောင်းသားတွေကတိတ်ပြီးတော့သူ့ကိုသူနဲ့အတိတ်မကစားချင်ကြဘူးသူ့အဖော်မလုပ်ချင်ကြအဖော်မလုပ်ချင်ကြတော့ခါခါသူ့စိတ်ထဲမှာအားငယ်တဲ့စိတ်ဖြစ်တယ်ဒါစာတော်တော့သူ့အားငယ်တဲ့စိတ်ဒါပေမဲ့ကောလိပ်ရောက်သွားတဲ့အခါတက္ကသိုလ်ရောက်သွားတဲ့အခါကျတော့ကောလိပ်ကျောင်းသားနဲ့အထက်တန်းကျောင်းသားကွာတာကောလိပ်ကျောင်းသားက EQ ပုံမြင့်တာပေါ့ပုံမြင့်တဲ့အခါကျတော့သူ့ကိုခေါ်တယ်ပြောတယ်တေးသေးလေးသူနာမည်ခေါ်တယ်ဘတ်စကတ်ဘောကစားမလားအဲ့လိုခေါ်တယ်အဲ့ဒါမျိုးလေးတွေကသူ့ရဲ့စိတ်ကိုပြောင်းလဲစေတယ်အခုနေတော့သူ့အနေနဲ့ပြန်ပြီးတော့စဉ်းစားကြည့်တာတော့အဲ့သူ့စိတ်ကိုရင်ပြောင်းစေတာမဟုတ်သူ့ရဲ့အုတ်နောက်ကိုလည်းပြောင်းစေတယ်အနောက်ပိုင်းမှာပဲအလောလောလူတွေကိုစပြီးတော့တန်တရားဖြစ်တဲ့အုတ်နောက်သူ့ကိုအဖော်မလုပ်တဲ့လူတွေကိုစိတ်နာတဲ့အုတ်နောက်အဲ့ဒီဟာမျိုးတွေအနေပြီးတော့အရှိပိုင်းအုတ်နောက်ရှိကအလောလောတယ်ဆိုတော့လူတွေကိုစပြီးတော့ appreciate လုပ်တဲ့အုတ်နောက်တန်ဖိုးတာသူ့ကိုယ်သူလည်းပဲကောင်းတာတွေစပြီးတော့ပုံမြင်တဲ့အုတ်နောက်ဖြစ်လာတယ်ဒါရှိကအုတ်နောက်ဒီပုံစံလေးတွေဒီပကြီးလေးတွေဆွဲပြပါလိမ့်မယ်။အုတ်နောက်ရဲ့ပုံအဲ့ဒါအုတ်နောက်ထဲမှာဘုံတို့ဖော်လုံးလေးတွေပဲဖြစ်ပါဒီအလုံးလေးတွေထည့်တယ်ဆိုတော့ကောင်းတဲ့ဟာဆိုရင်အစိမ်းရောင် negative ဖြစ်တဲ့ဟာမကောင်းတဲ့ဟာဆိုရင်အနီရောင်အုတ်နောက်ရဲ့အစပိုင်းမှာအနီရောင်တွေအများကြီးပဲဘာလို့အနီရောင်တွေများတာလဲဆိုတော့ negativity bias ကြောင့်အန်ဒရေကိုဘုံဘုံတို့ကပေါ့ထားလို့မရဘူးပြီးကြတဲ့နေ့9000 6000 9000 1000လောက်တော့ဆိုရင် trace န်တွေလူထက်ပိုပြီးတော့များတဲ့အချိန်အဲ့ဒီအချိန်မှာလူသားတွေကလည်းပဲကိုယ့်ကိုကာကွယ်တဲ့နေစနစ်တည်ပြီးတော့မများတဲ့အချိန်မှာtrace န်ရဲ့အန်ဒရေကိုအတိမှတ်ထားတယ်ဘယ်လိုအကောင်မျိုးဆိုရင်ဘယ်လိုကြိုက်တတ်တယ်ဘယ်လိုအကောင်မျိုးဆိုရင်ဘယ်လိုမြန့်တယ်ဘယ်လိုအကောင်မျိုးကိုဘယ်လိုရှောင်ရတယ်အဲ့ဒါတွေအတိမှတ်ထားနောက်ပြီးတော့ generation to generation အဲ့ဒီအချက်လက်တွေကိုlesson ခံရကြောက်စရာကောင်းတယ်အဲ့လို lesson ခံတဲ့အတွက်ကြောင့်မလို့ဘုံဘုံတို့ကစိုးရင်ဆရာကောင်းတဲ့အရာတွေကြောက်စရာကောင်းတဲ့အရာတွေဆိုရင်ကိုယ့်ရဲ့အုံနောက်ထဲမှာလှန်မှုနဲ့ရိုက်ထားလို့ပဲသူမြဲနေတယ်အဲ့တော့ negative bias လို့သူပြောတာဒီနေ့မှာအတွေ့အကြုံ10ခုရှိတယ်ဆိုပါတော့ထင်ရှားတဲ့အတွေ့အကြုံ10ခု5ခုကကောင်းတယ်4ခုကအလယ်လက်ပဲနော်ကောင်းတာလည်းမဟုတ်မကောင်းတယ်တခုကတော့မကောင်းဘူးအဲ့ရဝင်ကနေမှဘယ်တစ်ခုမှမိတယ်မကောင်းတဲ့တစ်ခုပဲမှမိတယ်အဲ့ဒါကြောင့်မကောင်းတဲ့အတွေ့အကြုံတစ်ခုကိုbalance လုပ်နိုင်ဖို့အတွက်ချိန်ခွင်ရရှိအောင်ထားနိုင်ဖို့အတွက်ကောင်းတဲ့အရာ၅ခုတော့လူတမ်းမှန်တွေမှာလူတယ်တမ်းမှန်လူသားတွေမှာလူတယ်ဒါပေမဲ့ကောင်းတဲ့ဟာတွေကိုဒီတေးဖွဲတဲ့ဟာလေးတွေခရုဆိုင်ပြီးတော့တန်ဖိုးထားမူတည်တာထားပေါ့နော်အဲ့ဒီလိုလုပ်တယ်ဆိုရင်တော့အုံနောက်ထဲမှာရှိတဲ့အနီလုံးတွေ negative အတွေးတွေကနဲသွားပြီးတော့အစိမ်းအလုံးလို့ခေါ်တဲ့ positive အတွေးတွေကများသွားလိမ့်မယ်နေရာယူသွားလိမ့်မယ်အစားထိုးသွားလိမ့်မယ်ဒီစာအုပ်ကိုသူအဓိကထားပြောပါတယ်ဒါပေမဲ့ဒီဟာကထပ်ထုတ်မှပြောရဲဆိုတော့
15နဲ့16မိနစ်လောက်ပဲကြာတယ်အချင်းချုပ်ပြီးတော့ပြောသွားတာသူပြောတာတော့အတိတ်ကစိတ်တန်ရာတွေကိုပြန်ပြီးတော့ကုစားဖို့အတွက်အင်္ဂလိပ်စကား heal ဆိုတာလေ HEAL heal ကုစားတယ်အဲ့ဒါကိုသူအတိတ်ပဲပြန်ဆိုတယ်နော် H က have a good experience ကောင်းတဲ့တွေ့ကြုံတွေကိုရှိအောင်လုပ်ပါရှိတဲ့ဟာမြင်အောင်ကြည့်ပါ E က enrich it နော်အဲ့ဒီဟာကိုပို့ပြီးတော့တန်ဖိုးရှိအောင်တွေးပါ absorb it မသိစိတ်တဲ့အထိရောက်ပါအောင်ခန္ဓာတွေးပါလေ့ကျင့်လုပ်ပါ HEA နောက်ဆုံးတစ်လုံးက arrogant link it to negative things ကိုယ်စိတ်ကိုရှိတဲ့အတွေ့အကြုံကောင်းတွေကိုတွေ့ခဲ့ဘူးတဲ့မကောင်းတဲ့တွေ့ကြုံတွေဆက်ဆက်ပြီးတော့ကြည့်ပါတကယ်လို့ကောင်းတဲ့အတွေ့အကြုံကအားကောင်းတယ်ဆိုရင်အဲ့မကောင်းတဲ့အတွေ့အကြုံကိုသူက perspective ပေးတယ်ဒါမကောင်းတဲ့ချိန်တွေရှိပါတယ်ဒါပေမဲ့ဒီလိုကောင်းတဲ့ချိန်တွေလည်းရှိတယ်ဆိုပြီးတော့မကောင်းတဲ့အတွေ့အကြုံရဲ့ impact ကိုအကျိုးသက်ရောက်မှုကိုသူကလွန်သွားနိုင်တယ်လို့သူကပြောတယ်အဲ့ဒါလည်းကြည့်လိုက်ရမောဟိတုရ Wow. So what I want to do here, if I could, is share with you a very simple yet powerful method grounded in neuroscience for turning passing experiences into lasting structure, useful structure inside our brain. In other words, turning experiences into the happiness or the resilience or the other inner strengths that we really want inside ourselves. I sort of stumbled on this method when I was in college. So to explain the context, I have to take you back a little before, into my own up and down childhood. So I grew up in a loving home of good parents, intact family, but I was very, very young going through school. I had a late birthday and I skipped grade. And that combined with my kind of shy and seriously dorky temperament, skinny, glasses, thick blaster baseball, the whole thing. Well, what it led to were lots of experiences of being left out or put down by the other kids in school. Now, what happened to me was very small compared to, unfortunately, what happens to many, many other people. But we all have normal needs to feel cared for, to feel cared about. We're the most profoundly social species on the planet. As we evolved in the Serengeti, exile is a death sentence. Causes have effects. And if we don't get the supplies that we need, bit by bit, it's kind of like we're living on a thin soup. You can survive, you can make it, but there's a hollowness, an emptiness inside. In my own case, hopefully this will work, yes, I ended up with lots of bad thoughts and feelings inside of me as a result. Then I went off to college, and I began to notice something really powerful and interesting. Some small good thing would happen. A girl would smile at me in the elevator, some guy would throw me the football, an intramural football, and say, "Good catch, Henson." That was really good. Or guys would invite me to go out for pizza, basic stuff of everyday life. And then I would have an experience, right? I would feel a little included, or a little wanted, a little appreciated. Then the question is, what would I do with that experience? If I dealt with it like I usually did, which was to kind of ignore it, let it pass along, I kept feeling lonely and inadequate. But I began to notice that if I did something different, if I stayed with it a dozen or so seconds in a row,
it felt like something was gradually coming into me that was actually good. And I began feeling better and better and better and more confident. Any single time I did this wasn't a mind-blowing moment. I had a few of those throughout the meeting. But the good things really did add up over time for me, definitely. And now, years later, many years later, as a neuropsychologist, I began to understand what I was actually doing. It wasn't just changing my mind, I was actually changing my brain. That's because, as the neuroscientists say, neurons that fire together wire together. Passing mental states become lasting neural traits. Bit by bit, I was actually weaving these resources into the fabric of my brain and therefore my life. There are many examples of the ways in which mental activity can change brain structure. For example, taxi cab drivers in London at the end of their training have a thicker brain and a key part called the hippocampus that does visual spatial memory. And a different kind of example, I don't know if anybody in here experiences stress, right, occasionally. Well, if we have the experience of stress, that releases cortisol in the body, goes up into the brain. Cortisol gradually stimulates the alarm bell of the brain, the amygdala, so it rings more loudly and more quickly, and cortisol weakens. It actually kills neurons in the hippocampus, which besides doing visual spatial memory, calms down the amygdala and calms down stress altogether. So this mental experience of stress, especially if it's chronic and moderate to severe, gradually changes the structure of the brain, so we become progressively more sensitive to stress. The mind can change the brain to change the mind. Knowing this is really valuable because the inner strengths, to go back to the beginning of my story here, the inner strengths that we all want, happiness, positive emotion, determination, feeling love, confidence, the virtues, the executive functions, those are all built out of the brain. The question is how to actually get them into the brain. The interesting thing is that most of the wholesome qualities, mind and heart, that help us cope with life, including coping with hard things, and have a lot inside ourselves to give to other people. Most of those inner strengths are built from positive experiences of those strengths. If you want to feel more confident, for example, have more experiences of accomplishment or coping. If you want to have a more loving heart, practice more moments of compassion or kindness for others. The problem is that to get these experiences into our brain, we have to overcome the brain's hardwired negativity bias. This negativity bias means that the brain is very good at learning from bad experiences, but bad at learning from good ones. In other words, good experiences kind of bounce off the brain unless we do a little thing that I'm going to tell you about in a moment. Meanwhile, bad experiences sink right in. The reason for the negativity bias is that our ancestors had to pay a lot of attention to bad news because if they survived it, they had to remember it forever, right? Once burned, twice shy. These days, we have ordinary experiences of this. Think about a relationship you're in, right, with someone you live with, work with, sleep with, whatever. Let's say 10 things happen in a day with that person. 5 of them are positive, 4 are neutral, 1 is negative. Which is the one we tend to think about as we go to sleep, right? That's why a lot of studies show that a good long-term relationship typically needs at least a 5-to-1 ratio of positive to negative interaction. That's a cautionary tale, right? All right. So that's the negativity bias. It creates a fundamental bottleneck in the brain that creates a weakness in both informal efforts and formal efforts to grow, to heal, to train ourselves in different ways. Whether you're a psychologist like me or a meditation teacher like me or a corporate trainer or a coach, a parent, I'm also a parent with my wife, or you're trying to help people in one way or another, we tend to be very good at activating positive mental states. But are we very good at helping people install them in the brain? I don't think so. There's been this long-standing assumption that if we just get a good thing going, somehow it will sink in. What can we do? We can learn to take in the good, to pop open this bottleneck in the brain, and gradually weave good experiences into the fabric of our brain and our life. So I thought we could actually do it here right now. Something experiential. All right, it is Marin County. I could go for it. Don't just try it right now. It's a little weird, a little artificial. Why not? All right, just go for it. So I'll take you through this kind of informally, then I'll explain what we just did.
So if you could, bring someone that you know cares about you. It could be a pet, it could be a group of people, it could be a person in your life, in your past. It doesn't really matter. What you're trying to do is have a good experience, a simple good experience of feeling cared for. You're trying to help the idea of this person, or the image, or a memory, become a feeling. Okay, want to try? And then once you get it going, you're moving out of concept to experience. Stay with it. It's kind of a critical mass of time, a threshold. Things have to last long enough in our experience to transfer from short-term memory buffers to long-term storage, including emotional learning. And meanwhile, you could sense that this experience is going into you. You're absorbing it. It's sinking into you, feeling love as you sink into it. A simple moment, 10, 20 seconds, usually won't change your life, but bit by bit, it can really make an enormous difference. I'd like to tell you the little steps of taking in the good. They're very simple. I even have a clever acronym that you can use to remember them. Our daughter thought of the last word in the acronym, very important, so I want to give her credit. So, in the first step, have a good experience. We've got to activate it. We've got to get it going, right? The brain is like an old school cassette recorder. It records the music by playing it. We have to have an experience. In the second step, enrich the experience. Help install this activated mental state into your brain as a neural trait. Let it last, help it grow in your body, help it become increasingly intense. Give yourself over to it. And in the third step of taking in the good, absorb it. Sense and intend that it's sinking into you. This will prime memory systems. This will sensitize them so they'll be more efficient at encoding their experience into neural structure. And then, if you want to, the optional step is to link the positive experience with something negative. You have to be a little careful about this because you don't want to be hijacked by the negative. But if you can stay strong with the positive, it will gradually associate with the negative. Neurons that fire together wire together. And it'll go into the negative to soothe it, ease it, even gradually replace it. And you can use this step of taking in the good, where you're linking positive and negative, for yourselves or for children or for clients, students, or others you care about. You can use this method to heal old pain or neglect, whether in adulthood or childhood, even reaching down into young parts of yourself. To kind of sum it up here, we have 4 steps that become an acronym HEAL, H-E-A-L. It's an easy way to remember it. Have it, right? Enrich the experience to begin installing it in your brain once it's activated in your mind. Absorb it, and if you like, link it. So it really becomes a part of you. Now, this may seem a little complicated. We all know how to take in the good. We all know how to help some good life lesson land, some good experience with other people. We know how to let these things land. In a nutshell, this whole thing boils down to, all my verbiage here, to 4 words. Have it and enjoy it, right? Especially enjoy it, so it becomes a part of you. This is not about covering over negative truths, right? Paradoxically, the more we take in the good, we're more able to see the bad and do something about it. In fact, this is about taking control of the brain's Stone Age bias, right, in the 21st century, to excessively focus on the bad and over-worry about it. Right? Any single time we do it isn't going to change our life, but the gradual accumulation, both in the flow of our day and at special times if we want to, like at meals or at nighttime before bed, or after meditating or a workout, we can gradually build this up inside ourselves. I think of it as the law of little things, right? It's usually lots of little bad things that take us to a bad place. And it's lots of little good things that take us to a better way. There's a saying they have in Tibet. I think about it often. They say, if you take care of the minutes, the years will take care of themselves. I find that so hopeful, isn't it? Right? What's the most important minute in your life? It's the next one. Right? We can't do anything about the past. A few minutes into the future, we start losing a lot of influence. But the next minute is a phenomenal opportunity for us.
like me back in college or any one of us today or over the course of this evening, what will we do with the most important minute in our life, right? And especially what will we do with the good that's authentically available to us in? Will we waste it, or will we, a few times a day or even more, actually take it into ourselves? For me, there's a Buddhist saying that really speaks to the heart of the opportunity in the most important minute of our life. It goes like this. Do not think lightly of good, saying, it will not come to me. Drop by drop is the water pot filled. Likewise, the wise one, gathering it little by little, fills oneself with good. So, may you and I and all beings everywhere, little by little, fill ourselves with good. So, thank you. The pure water time information here, the counter not how in a column, mummy, Pomongura, and JJ Nato. A decantare Niyamaro, the law of little things, thing a yam yaya Niyama, thing a yari, thing a negative atwidi, saying it, Aradia, Chimare atwidi, Chimare ayani of Chisi, Chimare the singing mood of Chisi. Count at way to the lady to a Miana, Chimare, count at way lady, Chisi. English literature. Pate Okuri, Namajire Sao di Bigere, Shinikune Drema, India Aruna T. Roy Lamadi Duname, 2 years or Suyani, the god of small things. Tingere Ayarego sound shouted Natiwa. Soluranga Tingere Ayarego. Kill cycle. Paramaso, Homono Twigate, your chicken video clip. Homono at way goes and a share kind of mania to the way. To the well of your adua, Matu child of your special hope, ordinary today. Promote the honorable hope, the beauty of ordinary things. The special Mahodari, a young ordinary Tamina Jadaya, Ariarima, she did a lapa me on Gina. Promote the article Horana she. Dine Lebe Nauka Nebiro, Lolo on the she unaku young, Shega on Lolo, hippocampus Lolo, so Palo Amaro. The law of little things, dear Aguame. The new nene, the night women, nene, Tilu, Gona had a young looks at it. Eddie looked at it, go Goragua, thing at a Bahama Mahopa, insignificant to this, go Goragua, Tambo Matai, Tambo Mishipitari. Go ye perception bomba, Mudi. The robot Tambo tying. To the Mabra Kata, Nambatia and the Sunday Kuka, the Sassi Jana de Yiga. Oigo, PC, the dime of a count lady, Nancy, to EP. Count at really killer. Tima to Puraka, passing experience. From passing experience to lasting structure. Structure is like a brain structure. Oh, now yet this how. Passing experience. Yet the jet. Tilo Mian San a great of beauty. Atamis are a counter. When Manlio Ladder, Mishis are a counter.
ဒီလိုပျော်ရွှင်မှုကို activate လုပ်တာပျော်ရွှင်မှုကိုဖြစ်အောင်လုပ်တာလူတွေအရန်တော်တယ် activate လုပ်တာဒါပေမဲ့ we are good at activating happiness but we are not good at retaining it ပျော်ရွှင်မှုကိုဖြစ်အောင်ဖန်တီးတဲ့နေရာမှာကျတော့လူသားတွေကတော်တယ်ဒါပေမဲ့ဖြစ်ပေါ်လာတဲ့ပျော်ရွှင်မှုကိုစုပ်ကင်ထားတဲ့နေရာမှာမြဲအောင်လုပ်တဲ့နေရာမှာကျတော့မကောင်းဘူးဘာဖြစ်လို့မကောင်းတာတော့ဘုံမနဲ့ကပြောရတယ် negativity bias ဆိုရင်စရာကောင်းတဲ့အရာတွေပဲကိုကဂယုစိုက်ခဲ့ရလို့နှစ်ပေါင်းထောင်ချီပြီးတော့လူသားတွေဂယုစိုက်ခဲ့ရတယ်အဲ့ဒါကြောင့်အန်ဒရဆိုရင်လူသားတွေပုတ်တိတယ်တိရုံနဲ့မကောက်ခါတေးတဲ့အန်ဒရကိုကြီးအောင်စိတ်ထဲမှာချဲ့တယ်ကြီးတဲ့အန်ဒရဆိုရင်ပို့ပြီးတော့ကြီးအောင်အဲ့ဒီလို imagine လုပ်တယ်ဒါကြောင့်မလို့ကောင်းတဲ့အတွေ့အကြုံကို from past experience into lasting structure ခဏတဖြုတ်အဲ့ဒီလိုမကြဖြစ်တဲ့ပျော်ရွှင်မှုလေးတွေအဲ့ဒီအလေးတွေကို lasting structure ဖြစ်အောင်တည်မြဲတဲ့ပျော်ရွှင်တဲ့အုံနောက်ဖြစ်အောင်ဘယ်လိုလုပ်မှာတော့တငယ်ချင်းတယောက်ကတကယ်လို့ကို Fiverr ပို့တယ် congratulation လို့ပြောရင်အဲ့ congratulation ကိုဒီနေ့ကိုတစ်ခေါက်ဖတ်ပါဒီနေ့တစ်ခေါက်ဖတ်ပါအနည်းဆုံးဒီနေ့တစ်ခေါက်ဖတ်ဆယ်တန်းအောင်လို့ကို congratulation လုပ်လို့ဆိုကိုကဆယ်တန်းကို17နှစ်မူလတန်းနေစမ်း17နှစ်အခုစနစ်တဲ့နဲ့ဆိုရင်12နှစ်လုပ်ပြီးမှအောင်တာလေအဲ့ဒါကြောင့် तू ကပေးတဲ့ congratulation ကိုတစ်ခါပဲဖတ်ရင်အဲ့ဒီ12နှစ်စာရင်းနှီးခဲ့ရတဲ့အရင်းနှီးနဲ့မထက်တန်သေးဘူးအဲ့ဒါ congratulation ကိုအနည်းဆုံး12ရက်ဒီနေ့ကိုတစ်ချိန်ကြည့်နေတာမှာဒါတစ်ချိန်ကြည့်ရင်တစ်နှစ်စာကိုပဲပြန်ပြီး congratulate လုပ်တာရှိသေးတယ်လာနဲ့မပြောသေးဘူး week ဒီရက်တပတ်နဲ့မပြောသေးဘူးရက်နဲ့မပြောသေးဘူးဟိုစားလော်လာလေးတွေဝယ်ဝတ်သွားလို့တငယ်ချင်းတွေအလှိုက်တာဟဲ့ပြောရင်အဲ့ဒါလေးကိုမျက်စိတ်ထဲမှာခဏပြန်ကြားနေပြန်ပြီးတော့နားထောင်စိတ်ထဲမှာပြန်ပြီးတော့နားအဲ့ဒါဆိုရင် from passing experience to lasting structure မဟုတ်ရင်အဲ့ဒီလှိုက်တာဟဲ့ဆိုတဲ့ဟာကိုကြားရအောင်နောက်တစ်စုံထပ်ဝယ်ရမယ်ဆိုဒါရတော့ဈေးကြီးဈေးကြီးအဲ့လိုဈေးကြီးမှာဆိုလို့မြတ်စွာဘုရားကဒီယဟန်တန်ဃာတွေဆရာလေးတွေအယောင်နဲ့တိတ်ပြီးတော့မပြောင်းနဲ့အယောင်နဲ့တိတ်မပြောင်းနဲ့အဲ့ဒါဘယ်လိုလုပ်မှာ stay with it at least 12 seconds or so 12 seconds ဆိုတော့10မိနစ်ရဲ့9ပုံတစ်ပုံပါအဲ့ဒါလေးခဏပြန်တွေးပေးတာအဲ့ဒီလိုမလုပ်ဘူးဆိုရင်စိုးရင်ဆရာတွေကိုတွေးတဲ့အခါမှာဖြစ်ပေါ်လာတဲ့ဟော်မုန်း cortisol hormone သူပြောတယ် cortisol hormone က it kills neurons in hippocampus စိတ်ဖြစ်စီမှုဖြစ်လို့နော်ဒါမှမဟုတ်ကြောက်စိတ်ဖြစ်လို့စိတ်ညစ်လို့ဖြစ်ပေါ်လာတဲ့ hormone cortisol hormone အဲ့ဒီ hormone ကဒီနောက်ကအုံနောက်အမိဂဒလာကိုပြောကြီးစေတယ်အလုပ်လုပ်စေတယ်အဲ့ဒါတွေမကောင်းဘူးသူကခဲတလုံးနဲ့ငှက်နှကောင်ပြစ်တယ်ဒီနောက်ကအုံနောက်ကိုလည်းပဲကြီးစေတယ်ရှေ့ကအုံနောက်က neuron တွေကိုလည်းသူကသတ်ပြစ်တယ်
အာကုသိုလ်ဖြစ်ရင်အာကုသိုလ်ဖြစ်နေမှာကဘူးဖြစ်တဲ့ကုသိုလ်တွေအကျိုးမပေးအောင်လည်းပဲသူကဟန်တာထားတယ်ဒီသဘောမျိုးထားချမလို့ကောင်းတဲ့အတွေ့အကြုံတွေကိုရှိအောင်လုပ်ပါပြီးအဲဒီကြောင့်ခဏတွေ့ပါဒီနေရာမှာလူသားတွေဟာနော် we have normal need to be careful လူသားတွေဟာအများဂရုစိုက်တာအများလက်ခံတာဒါလူတိုင်းလိုအပ်တယ်သူများဂရုမစိုက်ဘူးလက်မခံဘူးဆိုရင်အများကကျင့်ဖယ်ထားတဲ့လူနဲ့တူတယ် exile means a death sentence အဲ့ဒီလူသားသူများအဖယ်ခံတဲ့ပုဂ္ဂိုလ်ဟာဒါတည်တံကြခံတဲ့ပုံစံမျိုးပါပဲတယောက်တည်းဆိုရင် survive မဖြစ်နိုင်ဘူးအစီယုံနဲ့အတိုင်းဝိုင်းနဲ့မိသားစုကနေစားတာအဲ့လိုနေကြမိသားစုနဲ့တငယ်ချင်းတွေနဲ့ဘုံတို့ negativity bias ဒီအကြောက်တရားကိုပဲပို့ပြီးတော့အာယုံပြုတယ်အလေးကျင့်ကြဘာဖြစ်တော့ဆို the brain is good at learning from bad experience good at learning from bad experience and bad at learning from good experience ตามมาอ้นเอากันမကောင်းတဲ့အတွေ့အကြုံတွေစီကနေသင်ခန်းစာယူတာတော့အရန်တော်တယ်။ကောင်းတဲ့အတွေ့အကြုံတွေစီကနေပြီးတော့သင်ခန်းစာယူတာတော့အရန်ညံ့ပါတယ်။သူပြောတာသူကတော့အင်္ဂလိပ်လိုပြောတာသူတို့ poetic ဆန်ပြောတယ်။ The brain is very good at learning from bad experience and very bad at learning from good experience အဲ့တော့ပျော်ရွှင်မှုဆိုတဲ့ဟာ concept ကနေပြီးတော့ experience ဖြစ်သွားအောင်အတွေ့ဒါမှမဟုတ် theory ကနေပြီးတော့အတွေ့အကြုံဖြစ်သွားအောင်အဲ့ဒီ lasting အတွေ့အကြုံအဲ့ဒီတွေ့အကြုံနဲ့ passing အတွေ့အကြုံခဏတစ်ဖြုတ်ဖြစ်တဲ့တွေ့အကြုံနေပြီးတော့ lasting structure ပျော်ရွှင်တဲ့ပုံနှောင်ဖြစ်သွားအောင်ဘယ်လိုလုပ်မှာတော့သူပြောတဲ့စကားတဲ့ the law of little things သေးငယ်တဲ့အရာတွေကိုစောင့်ရှောက်တဲ့နတ်တွေပါပြန်အားကိုးရမယ်တဲ့အဲ့ဒီနတ်တွေကတော့ဒီမှာတရားထိုင်နေတဲ့ပေးတဲ့အားလုံးလူတိုင်းရဲ့နှလုံးသားထဲမှာအဲ့ဒီသေးငယ်တဲ့အရာတွေကိုအားကောင်းအောင်ခဏတွေးနေတဲ့သတိတွေရှိတယ်အဲ့ဒီဟာကို positive reinforcement လို့ခေါ်တယ် positive ဖြစ်တဲ့အရာကောင်းတဲ့အရာတွေကိုခဏ reinforce လုပ်တာခိုင်မြဲအောင်လုပ်တာမြဲရာတန်ပတ်ဆိုတယ်မြဲရာတန်ပတ်ဖြစ်အောင်လုပ်တဲ့နေရာမှာအကောင်းကိုရွေးပြီးတော့မြဲအောင်လုပ်မလားအဆိုးကိုရွေးပြီးတော့မြဲအောင်လုပ်မလား choice ရှိတယ်ဓမ္မရပါဠိတော်ထဲမှာမြတ်စွာဘုရားကနံပါတ်121ကမကောင်းတဲ့အရာကိုခဏတွေးပြီးတော့ negative reinforcement လုပ်တဲ့ပုဂ္ဂိုလ်တွေအကြောင်းပြောတယ်အဲ့လိုလုပ်တဲ့ဆိုရင်တစ်ဆက်ကြာလာတဲ့အဲ့ဒီရေပုတ်ရေသိုးတွေလည်းပဲနောက်ဆုံးကြတော့အိုးကြီးတိုးလုံးကိုပြည့်စေတယ်နောက်ထပ်ကာရတစ်ခုကာရ120နှစ်ကြာတော့ကောင်းတဲ့ရေကြာလာတဲ့တစ်ဆက်ဆိုပေမဲ့ကြာလာရင်အိုးကြီးပြည့်သွားတယ်အချိန်ရရင်အဲ့ဒီပါဠိတော်လေးကိုရေးပေးခြင်းပါဠိတော်လေးကိုရေးပေးခြင်းအခုတော့အဲ့ဒီဟာမရေးခင်မှာတရားလေးထိုင်ရအောင်တရားထိုင်တာတော့ကောင်းတာတွေကိုတွေးခိုင်းတာ positive thinking exercise လုပ်ခိုင်းတာ
ဘုံဘုံတို့15မိနစ်15မိနစ်တရားထိုင်မယ်15မိနစ်တရားထိုင်တဲ့အခါပထမဆုံး2မိနစ်3မိနစ်လောက်ကိုယ်ခန္ဓာကိုပြန်ပြီးတော့တနာတဲ့အနေနဲ့အောက်ဆီဂျင်လေးပေးပါပင်ပန်းနေဆိုရင်ပင်ပန်းနေတဲ့ခန္ဓာကိုချင်းစားတဲ့အနေနဲ့ဝင်လေထွက်လေလေးရှုရှိုက်ပေးပါပင်ပန်းမှုနဲ့ရမ်းမဖြစ်နဲ့ပင်ပန်းမှုကိုအတိမပြုပါ recognize လုပ်ပါပင်ပန်းနေတယ်ခန္ဓာကိုပင်ပန်းနေတယ်အဲ့လိုအတိမပြုပင်ပန်းနေတဲ့ခန္ဓာကိုယ်အတွက်ဝင်လေထွက်လေလေးရှုရှိုက်ပါပင်ပန်းနေတဲ့ခန္ဓာကိုယ်တူဒီသောမိမိရဲ့ရင်သွေးလိုသဘောထားပြီးတော့ဒီရင်သွေးလေးကကိုယ့်ရဲ့ရင်ခွင်ထဲမှာရှိနေတယ်ရင်ခွင်ထဲမှာရှိနေတဲ့ပင်ပန်းနေတဲ့တူဒီသောရင်သွေးကိုမိခင်ကကရုဏာစိတ်နဲ့ဆောင်းရှောက်နေတယ်လို့ကိုယ်ကလည်းပဲအတိစိတ်နဲ့အတိတတိစိတ်နဲ့ဝင်လေထွက်လေရှုရှားပြီးတော့ပင်ပန်းနေတဲ့ခန္ဓာကိုယ်ကိုတက်တာအောင်အောက်ဆီဂျင် supply လေးပေးပါအခုတခါကိုဘဝထဲမှာကိုကြိုးစားခဲ့တာတွေကြိုးစားပြီးအောင်မြင်ခဲ့တာလေးတွေပြန်တွေးပါငယ်ငယ်ကလေးကစားပြီးတော့မှတ်မိတယ်လို့ကြောင်းထဲမှာကြိုးစားခဲ့တာတွေပြီးတော့အောင်မြင်ခဲ့တာလေးတွေပျော်ရွှင်ခဲ့တာလေးတွေ good experience ကောင်းတဲ့တွေ့ကြုံလေးတွေပြန်စဉ်းစားပါပြန်စဉ်းစားပြီးတော့ကိုယ်ကိုခေါ်ယူပါပီတိဖြစ်ပါတခုပြီးတခုတွေ့ပါချောင်းတွေ့တဲ့စနေကိုနေခဲ့တဲ့ချောင်းမျက်စိထဲမှာပြန်မြင်ပြီးတော့ကိုကြိုးစားခဲ့တာတွေပြန်တွေ့ပါ
စိတ်လွှင့်သွားတယ်ဆိုရင်လွှင့်သွားတဲ့စိတ်ကိုလက်ခံပြီးတော့မှတ်ပြီးတော့ဝင်လေထွက်လေစီခဏလေးပြန်သွားဝင်လေထွက်လေသုံးလေးချက်လောက်မှတ်လိုက်ရောအသက်ရှူလိုက်ဝင်လေထွက်လေအသက်ရှူလိုက်အဲ့လို၄-၅ချက်လုပ်ပြီးပြီးမှတ်ပြီးပြီးဆိုရင်အခုမုဒိတာစီပြန်ဘဝထဲမှာကောင်းတာတွေပြန်တွေးတစ်ခုပြီးတစ်ခုတွေးပါ
ကိုယ်ချောင်းတွေးပြီးရင်ကိုယ်နဲ့ရင်းနေတဲ့ပုဂ္ဂိုလ်တွေမိဘဆရာသမားတွေမောင်နှမတွေတစ်ယောက်နဲ့ယောက်တစ်ဦးနဲ့ဦးသူတို့ရဲ့ကြိုးစားမှုအောင်မြင်မှုမေတ္တာတရားစသဖြင့်တွေးပြီးတော့မုဒိတာဖြစ်ပါ15 minutesပြပါပြီဒါ15 minutesပဲရှိပါသေးတယ်ကောင်းလာတော့တွေးခိုင်းတယ်15 minutesပဲရှိတယ်ရှေ့ပိုင်းကအုံနောက်ကို exercise လုပ်တာကောင်းတာအများကြီးပြန်တွေးရနိုင်တယ်မနေ့ပြန်ခြိုင်လည်းပဲဒီဟာကိုပဲထန်လုပ်မယ်ချဲပြီးတော့လည်းလုပ်မယ်ချဲပြီးတော့လည်းပဲလေ့ကျင့်မယ်နောက်ပြီးတော့ဒီထက်လေးနဲ့အောင်လည်းပဲလေ့ကျင့်ဒီနေ့တော့အခြေခံလေးပေါ့အခြေခံလေးကောင်းတဲ့အများကြီးရှိတဲ့ the law of little things ဆိုတာသိငယ်တဲ့အရာများရဲ့နတ်တွေပါဆိုတာ
အဲ့ဒီဟာကိုခီးဆိုင်ပြီးတော့သူ့ကြောင့်ခန္ဓာပြန်တွေ့ရင်အဲ့ဒါဘာဝနာဖြစ်သွားတယ်ဘာဝနာကိုပါဠိလိုဘာဝိတာဘဟုလိကတာခန္ဓာပြန်တွေ့တာခန္ဓာပြန်ပြီးတော့ repeat လုပ်တာဘာဝနာခေါ်တယ်ကောင်းတဲ့ quality ဒီကောင်းတဲ့အရေးသွေးတွေကိုခန္ဓာပြန်ပြီးတော့ပြုလုပ်တာ repeat လုပ်တာအဲ့ဒါကိုဘာဝနာလို့ခေါ်တယ်မကောင်းတဲ့အရာတွေကိုခဏပြန်တွေးနေတော့အနုတ္တယဖြစ်သွားတယ်အနုတ္တယဆိုတာကမကောင်းတဲ့ negative ဖြစ်တဲ့ emotion တွေအတွေးတွေသူ့အကြောင်းခဏတွေးလို့မသိစိတ်နဲ့လည်းတွေးသိစိတ်နဲ့လည်းတွေးဆိုတော့သူကဂျိုးကတ်သွားတယ်ပေါ့အနုတ္တယဘလို့ပဲဂျိုးကတ်နေဂျိုးကတ်နေဒါတွေကိုပြုပြင်လို့ရတယ်ဗုဒ္ဓတရားတော်မနေ့ပိုင်းပထမဆုံးဗီဒီယိုကလစ်မှာ you can change it ဒီ online structure ကိုပြောင်းရင်လည်းယူလို့ရဘလောက်ပဲ negative ဖြစ်နေဖြစ်နေအဲဒီ online ကို positive ဖြစ်အောင်လုပ်လို့ရတယ် positive ဖြစ်တဲ့အရာလည်းပဲ negative ဖြစ်အောင်လုပ်လို့ရတယ်ဒီနောက်ဆုံးဗီဒီယိုကလစ်ထဲမှာပြောသွားတာကလန်ဒန်မြို့ထဲမှာblack caps ဒီ taxi မောင်းနေလူတွေအဲ့ဒီ license ရဖို့အတွက်သူတို့သင်တန်းတက်ရတယ်လန်ဒန်မြို့ထဲမှာရှိတဲ့လမ်းပေါင်း1000ကျော်အဲ့ဒီဟာကိုမှားရအဲ့ဒါကြောင့်မြေပုံနဲ့ပတ်သက်တဲ့မြေပုံအဲ့ဒါလေးကိုမှတ်သားတဲ့နေရာနဲ့ပတ်သက်တဲ့အုံနောက် memory နဲ့ပတ်သက်တဲ့အုံနောက်အဲ့ဒီနေရာကသူတို့စအဲ့ဒီ license ရတဲ့အခါမှာကြီးသွားတယ်သူများတွေပို့ပြီးကြီးသွားတယ်သူကနာလို့ကောင်းတယ်နောက်တစ်ခုမြောက်လေးတွေလူမှာပဲလားဆို trace မှာလည်းဖြစ်တယ်ဆိုတဲ့အကြောင်းမြောက်လေးကိုဒီအရာတစ်ခုခုသူ့လက်လေးနဲ့သူကထိခိုင်းတယ်ထိခိုင်းတဲ့အခါမှာလက်ညှိုးနဲ့ပဲထိခိုင်းတယ်လက်ညှိုးနဲ့ထိရင်လက်ညှိုးတစ်ချောင်းနဲ့ထိရင်သူ့ကိုအစာပေးတယ်အတီလေးကျွေးဆူချတယ်လက်နှစ်ချောင်းသုံးချောင်းနဲ့ထိမပေးတော့လက်ညှိုးတစ်ချောင်းလေးနဲ့ပဲသွားပြီးတော့ထိခိုင်းတယ်အဲ့ဒါဒီနေ့ကိုနည်း7မိနစ်15မိနစ်အဲ့လိုလုပ်ပေးပြီးတော့ဆူချ6ပတ်9ပတ်လောက်ကြာတဲ့ခါကျတော့လက်ညှိုးနဲ့ဆက်သွယ်ရှိတဲ့အဲ့ဒီအုံနောက်ရဲ့နေရာလေးကြီးထွားပါဒီတိုင်းမှာပဲဒီနေ့ကိုဘဝမှာကိုကြိုးစားခဲ့တာတွေကိုအောင်မြင်ခဲ့တာတွေအဲ့ဒါတွေ15မိနစ်ပဲပြန်ပြီးတော့တွေးတာလေကြိုးစားခဲ့တဲ့15နှစ်တော့မကောင်း25နှစ်တော့မကောင်းတချို့ဆိုရင်ခါကထားလဲ19နှစ်ဆိုတော့15နှစ်ပဲထားမှာအဲ15နှစ်ကိုဒီလိုပြန်ပြီးတော့တွေးရှေ့ပိုင်းကအုံနောက်ကအားကောင်းသွားတဲ့အချိန်မှာဘသူကပဲကိုယ်လာပြိုင်ကိုယ်မှတင်ငယ်တဲ့စိတ်မရှိတော့ကိုယ်တင်ငယ်တဲ့စိတ်ဖြစ်နေသေးတာကနောက်ကကြောက်တဲ့အုံနောက်ကဖြစ်နေတာကြောက်တဲ့အုံနောက်ကကြီးနေလို့ဒီနေ့တော့ဘယ်နိုင်တီတော့4နိုင်တီဆိုနောက်ထပ်15မိနစ်လောက်ကြာတယ်တရားနဲ့ပတ်သက်ပြီးတော့မေးခွန်းတွေရှိရင်မေးနိုင်15မိနစ်လောက်မေးခွန်းများမေးဖို့ရှိပါသေးလားရှင်
မင်္ဂလာပါဘုန်းဖျားတပည့်တော်ကစကိုင်းရနေလာတာရှင်တပည့်တော်ကမေးခြင်းနဲ့မိကွာတော့မနေ့ပိုင်းကတင်သွားတယ် focus လေးနဲ့ပတ်သက်ပြီးမေးချင်တာပါတပည့်တော်ကတမီးတယောက်ရှိပါတယ်ရှင်တမီးကလုံငယ်တဲ့နှစ်နဲ့3နှစ်ကအဖွားနဲ့ပေါ့နော်ဒီနေတဲ့ဟာမှာအဖွားကယောဂကင်ဆာဖြစ်ပြီးတော့ဆေးရုံရောက်တယ်ပေါ့နော်ဆေးရုံရောက်တဲ့အခါမှာသူကဆရာဝန်ကြီးကဒီယူဆိုင်ကသူနဲတယ်လို့သူထင်တယ်ပေါ့နော်ထင်ပြီးတော့သူ့ရဲ့စိတ်မှာဆေးရုံကနေပြန်လာတော့အဖွားဆုံးပြီးတော့ဖြစ်တဲ့အခါကျတော့သူတဲ့ဒီသူမြင်ခဲ့ရတဲ့ဒီဗမာနိုင်ငံရဲ့သူတွေ့ကြုံခဲ့ရတဲ့ဆရာဝန်လေးတွေထဲမှာပေါ့နော်သူဂယုဆိုင်မှုပေါ့နော်နဲတယ်ဒါကြောင့်မလို့ तू ကဒီဆရာဝန်ဖြစ်ချင်တယ်ပေါ့ဘာလို့လဲဆိုတော့ဒီလိုမျိုးလူနာတိုင်းကို तू ဂယုဆိုင်ချင်တယ်ပေါ့နော်ကုပေးချင်တယ်လို့ तू ပြောခဲ့တယ်ပေါ့ပြောခဲ့တော့တပည့်တော်ကလည်းသူစိတ်ဖြစ်တဲ့ဟာကိုသဘောကျတယ်သူအများအတွက်စဉ်းစားပြီးတော့ဆရာဝန်ချစ်ချင်တယ်ဆိုတဲ့စိတ်ကိုသဘောကျတယ်ဒါပေမဲ့တပည့်တော်ကအမေဖြစ်တဲ့အတွက်သူကလည်းလူငယ်သမီးဖြစ်ချင်တဲ့အဲ့အချိန်ခဏလေးမှာသူစိတ်ဖြစ်တယ်ဒါပေမဲ့လို့ဖြစ်အရာရောအကုန်လုံးအမြဲတမ်းစာမလုပ်နိုင်ဘူးသူကလွတ်သွားတဲ့အခါတွေရှိတယ်အဲ့ခါကျရင်တပည့်တော်သူ့ကို motivation ပေးရတယ်ပေါ့နော်ဒါလေးကိုပြန်သတိရအောင်ပြောရတယ်ပြောရတဲ့ခါမှာလည်းကလေးဖြစ်တဲ့အတွက်အမြဲတမ်းလဲ motivate ချစ်ချင်မှလည်းဖြစ်တယ်မဖြစ်တဲ့ခါလည်းရှိရပေါ့ရှိတဲ့ခါကျလို့ရှိရင်သူကြီးမှန်းထားတဲ့ကြီးမှန်းချက်လေးပျောက်မသွားအောင်မိဘဆိုတဲ့အတ္တစိတ်နဲ့ပေါ့နော်တွန်းပေးတယ်အမြဲတမ်းတွန်းပေးတဲ့နေရာမှာခုနဘုံတင်ကြားပူကြသွားတဲ့ထေရဆုလက်အဲ့ဒါလေးတွေလည်းပါမိတယ်ပေါ့နော်ကြောက်စိတ်ဖြစ်အောင်လဲတွန်းအားပေးမိတာတွေပါမိတယ်ပေါ့နော်တကယ်တော့တွေးကြည့်တော့လဲတပည့်တော်ကသူဖြစ်ချင်တယ်လို့ငယ်တည်းကပြောခဲ့တဲ့ဟာကိုဖြစ်စေချင်တဲ့အတ္တစိတ်နဲ့တွန်းပေးနေတာပေါ့နော်အမြဲတမ်းတွန်းပေးနေတော့သူဒီအများအတွက်သူဆရာဝန်ချစ်ချင်တယ်ဆိုတဲ့စိတ်ကလေးမပြောက်အောင်ရေပေါ့နော်တပည့်တော်ခုနာအန်ဒီအာယုံနဲ့ပြဖြစ်နေသူ့ကို motivation ပေးနေတဲ့ဟာလေဆုလက်တွေဖြစ်နေတာကိုအဲ့လိုမဟုတ်ဘဲနဲ့သူအမြဲတမ်းကြီးလာတဲ့အထီပေါ့နော်ဒီကောင်းတဲ့စိတ်ကလေးနဲ့အများအတွက်ဆိုတဲ့စိတ်ကလေးနဲ့သူ့ရည်မှန်းချက်ကလေးမပြောက်အောင်ဘယ်လို motivation လေးပေးရမလဲရှင်အဲ့ဒါတော့တိတ်ခက်တယ်လို့မထင်ဘူးသူကသူရဲ့အတွေ့အကြုံနဲ့သူရဲ့အမြင်နဲ့အဲ့ဒါရှိနေတယ်အဲ့တော့စာပေတွေလည်းရှိတယ်တရားနဲ့ပတ်သက်ပြီးတော့ပုံမှန်ဆရာဝန်ကလူနာတွေကိုကြည့်ရှုတဲ့ဟာတွေဆေးရုံမှာကြည့်ရှုတာရောအပြင်မှာကြည့်ရှုတာရောနောက်ပြီးတော့လူနာတွေဒုက္ခရောက်တဲ့ဟာတွေအဲ့ဒါတွေကတော့အများကြီးပါ information တွေအများကြီးအထူးဖြင့်ကလေးဆိုရင်တော့ပုံနေပါမှာပေါ့ visual object တွေပါမှာပေါ့ပုံများနဲ့ဒီစကလုံးနည်းနဲ့အဲ့ဒီဟာသူတို့မြင်အောင်လုပ်တကယ်လို့ဥပမာတစ်ခုတရားထိုင်တဲ့ပုဂ္ဂိုလ်ရဲ့အနောက်ကိုတပ်ပုံရိုက်တဲ့အခါမှာကရုဏာဖြစ်အောင်ဆိုပြီးတော့ကရုဏာဖြစ်စရာတပ်ပုံတွေကြည့်ခိုင်းတယ်ငါပြနေတဲ့လူတွေယောဂဖြစ်နေတဲ့လူတွေနောက်ပြီးတော့အယံကိုစိတ်ဆင်းရဲ stress ဖြစ်နေတဲ့ပုဂ္ဂိုလ်တွေအဲ့ပုဂ္ဂိုလ်တွေပုံကိုကြည့်ခိုင်းတချို့ဟာတွေကတော့ရုံတိုင်းရုံတော့ပဲဒုက္ခရောက်တချို့ဟာကျတော့အယံကိုဒုက္ခရောက်တယ်အဲ့ပုံတွေကိုကြည့်ခိုင်းတဲ့အခါမှာကြည့်တဲ့ပုဂ္ဂိုလ်ရဲ့စိတ်ကဘယ်နေရာမှာအလုပ်လုပ်တော့နောက်သူ့ရဲ့အနောက်ဘယ်နေရာမှာလုပ်တော့သူက stress ဖြစ်တဲ့နေရာလည်းရှိတယ်သူတို့ကိုလည်းကြည့်တဲ့ပုဂ္ဂိုလ် stress ဖြစ်ပြီးနောက်တစ်ခုကတော့stress ဖြစ်တဲ့ဆိုရင်တော့ empathy ဖြစ်တယ်ခေါ်တာပေါ့ကိုချင်းစာတယ်ပြောတာပေါ့အဲ့ဒီဟာကိုကြော်ပြီးတော့အဲ့ဒီပြဿနာကိုဝိုင်းဝန်းဖြေရှင်းပေးခြင်းနဲ့စိတ်ဖြစ်ရင်တော့အဲ့ဒါ compassion ကရုဏာဖြစ်တယ်လို့သူတို့ကပြောတယ် empathy လောက်ပဲဖြစ်တယ်ဆိုရင်တော့ဖြစ်တဲ့ stress နဲ့တခါ
စိတ်ကနှစ်ခွဖြစ်နေတတ်တယ်ကုညီခြင်းနဲ့စိတ်လည်းဖြစ်တယ်တစ်ခါတစ်ခါကျတော့စိတ်ဆိုးတာလည်းဖြစ်တယ်မကျေနပ်တဲ့စိတ်လည်းဖြစ်တယ်ဟို mixed emotion ဖြစ်နေတာပေါ့အဲ့ဒီဟာကိုကောင်းတဲ့ဘက် compassion ဘက်ပဲရောက်အောင်ဆိုရင်တနာစရာကောင်းတဲ့ဟာလေးတွေနည်းနည်းကြည့်ပေးရတယ်နည်းနည်းကြည့်ပေးရအဲ့လိုကြည့်ပေးပြီးတော့ကို motivate လုပ်တာပေါ့ motivation တော့မျိုးပါဘုံဘုံကိုယ်တိုင်ကိုယ်တိုင်အတွေ့အကြုံရအသက်10နှစ်73နှစ်လောက်မှာဘုံဘုံဆရာတော်ကြီးရဲ့စပွဲပေါ်မှာနိုင်သာသာပညာရှင်ဆရာတော်တစ်ပါးရေးထားတဲ့စာအုပ်ကိုမြန်မာလိုဘာသာပြန်ထားတဲ့စာအုပ်ဘုံမှာတွေ့ရတယ်12နှစ်လောက်ရှိမယ်တဲ့12နှစ်တောင်မှရှိသေးလားမသိဘူး12နှစ်လောက်မှာဘုံကမြန်မာလိုကောင်းဖတ်တတ်တယ်အဲ့ဒီအချိန်မှာဘုံကကောင်းမဖတ်တတ်သေးဘူးမဖတ်တတ်သေးဆိုတော့အဲ့စာကိုကြည့်ပြီးတော့ဒီနာမည်ကတော့ပြည်တွင်းနာမည်မဟုတ်ဘူးဆိုတော့အဲ့ဒါလေးသိလိုက်တယ်ဒါနိုင်ငံခြားမှာနိုင်ငံခြားဗုဒ္ဓဘာသာအကြောင်းရေးတာဆိုအဲ့ဒီအတိလေးတစ်ချက်တော့ဝင်နေတယ်အဲ့ဒီကရစားပြီးတော့ဘုံကနိုင်ငံခြားသာနာပြုခြင်းနဲ့စိတ်ထောက်လျှောက်ရှိခဲ့တယ်အမြဲတမ်း active ဖြစ်နေတာတော့မဟုတ်ပါဘူးဒါပေမဲ့စူးစမ်းတဲ့စိတ်ရဲ့နောက်မှာအဲ့ဒါလေးမသိနေတာရှိနေတာပေါ့အဲ့ဒီကြားထဲမှာအသက်16နှစ်လောက်မှာဆရာတော်ဘာကဩစတြေးလျမှာဌာနပြုနေတဲ့ဌာနပြုပုဂ္ဂိုလ်တွေလူတယ်ဆိုပြီးတော့ဘုန်းကြီးတွေကိုလာရှာတဲ့အခါမှာအဲ့ခါမှာလည်းပဲဘုန်းတော်လာတွေ့တယ်အဲ့လာတွေ့တဲ့အခါလည်းပဲခါmotivation တဲ့ခါပြန်ဖြစ်သွားတာပေါ့မာစီဆရာတော်တို့Europe နဲ့ America ဌာနပြုသွားတဲ့အခါမှာသတင်းတွေပြန်မြင်ရတဲ့အခါကျတော့ magazine တွေပြန်အဲ့မှာလည်းတခါပြန်ဖြစ်သွားတယ်3ကြိမ်လောက်ဖြစ်တယ်ဆိုတော့3ကြိမ်လောက်ဖြစ်တာစိတ်ထဲမှာအမြဲတမ်းဒီလိုဖြစ်နေတယ်တော့မဟုတ်ပါဘူး။ဂျန်တဲ့အချိန်မှာကိုယ့်ရဲ့ဆရာသမားတွေအနိကဆရာသမားတွေလည်းပဲနိုင်ခြားသာနာပြည့်တဲ့ဆရာသမားတပါးမှမရှိပါဘူး။တပါးမရှိဘူး။နိုင်ခြားသွားပြီးတော့သာနာပြုပါဆိုပြီးတော့တွန်းအားပေးတဲ့ဆရာသမားလည်းမရှိဘူး။အစင်တစိုက်ခိုက်လို့ပေးတဲ့ဆိုရင်တော့ပိုလွယ်တာပေါ့ဒါပေမဲ့အခုပြောတဲ့ရှေ့ပိုင်းနောက်ပိုင်း amygdala နဲ့ prefrontal cortex ဒီရှေ့ကhippocampus နဲ့ခေါ်တယ်အဲ့ဒီဟာကိုချက်ချနာနားလည်ပြီးတော့ positive reinforcement လုပ်ဖို့အရေးကြီးတယ်ဖိအားပေးတဲ့ပုံစံမျိုးနဲ့လုပ်ရင်ကလေးကကြောက်ပြီးတော့အားနာပြီးတော့လှုပ်တာတော့မှသူစိတ်ဝင်စားရင်သူ့အတွက်လည်းပြင်မှန်ကိုယ့်အတွက်လည်းပြင်မှန်ဆရာဝန်တွေကိုစိတ်ကြောင်းတွေရောက်တဲ့ခါဖြစ်ဒါမှမဟုတ်ဒီနိုင်ငံခြားမှာ flat ဖြည့်မဲ့ဆရာဝန်တွေ MRCP ဖြည့်မဲ့ဆရာဝန်တွေရောက်လာရင်ဘုံအမြဲတမ်းပြောလေရှိတဲ့စကားတော့ဆရာဝန်ချင်းချင်းမပြိုင်နဲ့ပြိုင်နေဆိုရင်မလိုအပ်တဲ့stress တွေကိုယ့်အကူဒီဆောက်ယူတာနောက်ပြီးတော့အမိတ်တလာကိုပို့ပြီးတော့တက်ကြွစေတဲ့ active ဖြစ်စေတယ်အဲ့တော့ကိုပြိုင်တဲ့လူကိုကိုကရန်သူလို့မြင်တယ်အတူတူစားကျက်နေနဲ့ဘုံမလို့ကပြိုင်နေဆိုရင်မတော်တဆကိုကအောင်သွားလို့သူကမအောင်ဘူးဆိုတော့သူကနှစ်ခါဖြစ်ရတယ်ကိုကတစ်ခါပဲဖြစ်ရတယ်ဆိုရင်အစည်းတဲ့မကပ်အစည်းနဲ့ပြည့်သွားတယ်အစည်းကတဲ့မကပ်ဘူးဆိုရင်ဟာဒီဟာရဲ့အရင်ရေးကြည့်တယ်တိနေဟာဆိုတဲ့စကားလုံးအဲ့ဒါမေတ္တာရဲ့အဖွင့်ပဲမေတ္တာနေသွားတယ်သူကအောင်သွားပြီးတော့ကိုကနောက်ထပ်ဖြစ်ရတယ်ဆိုရင်ကိုယ့်ရဲ့စိတ်ထဲမှာနည်းနည်းလေးသူ့ကိုမခံချင်တဲ့စိတ်ဖြစ်တယ်ဆရာဝန်အနေနဲ့ကလူနာရဲ့အခက်အခဲကိုမြင်တွေးပြီးတော့လူနာတွေကိုတနာတဲ့စိတ်လူနာကိုကူညီခြင်းတဲ့စိတ်နဲ့စာဖတ်တယ်ဆိုရင်လူနာတွေဘယ်လိုပြဿနာဖြစ်ရင်ဘယ်လိုကူညီရမှာတော့အဲ့ဒီစိတ်နဲ့စူးစမ်းတဲ့စိတ် curious ဖြစ်တဲ့စိတ်နဲ့စာလိုက်ဖတ်ရင်ဒီဆရာဝန်ကစာတော်ဆုံးဖြစ်မှာ engineer လည်းဒီတိုင်းစာတင်တိုက်တွေသွားပြီးတော့ဟောတာပေးတဲ့ခါနဲ့ဘုံမှာအဲ့လိုပဲပြောပါတယ်
အများအတွက်စာချက်ပါပြိုင်ဖို့အတွက်ဘယ်သူပထမရာဘူးတူရအဲ့ဒီဟာတွေကဟို distraction တွေအဲ့လိုလုံးမဲ့စာကိုယ်လေးတွေကိုပြောတာကိုယ်လေးတွေကိုဆွန်းလောင်းနေတဲ့တခါတည်းကအသက်40 50 60 80 လောက်မှာဒီစာတွေကိုတကြောင်တလေချားဖူးတာမချားဖူးတဲ့အတွက်ကြောင့်မလို့သူတို့မှစိတ်မထားတတ်လို့ပြိုင်ကြဆိုင်ကြစိတ်ဖြစ်စီမှုတွေမလို့အပ်ပဲနဲ့ကိုယ့်အကိုဖန်တီးယူဖန်တီးတဲ့အတွက်ကြောင့်မလို့လိုတာထက်ပိုပြီးတော့လည်းပဲလောက်ရတယ်အဲ့ဒါနဲ့ဒုက္ခတွေရောက်နေကြတာသူတို့အတွက်သူတို့ကိုတနာပြီးတော့သူတို့အတွက်စာချက်ပါဘုံမှာအဲ့လို motivation ပေးတယ်ဗုဒ္ဓဘာသာထဲမှာရှိတဲ့ motivation ကတော့ဒုက္ခကိုအခြေခံပြီးတော့ပေးတာပါပဲဒုက္ခကိုနားလည်အဲ့ဒီဒုက္ခကိုဖြေရှင်းပေးခြင်းဘုံမလို့နိုင်ငံမှာဆရာမလုံလောက်ပါဘူး specialist တွေမလုံလောက်ဘူးမလုံလောက်တဲ့အတွက်ကြောင့်မလို့လူနာတွေကဒီလိုပဲအကူအညီမရဘဲနဲ့အသက်ဆုံးရှုံးသွားတာလည်းအများကြီးရှိတယ်ယောဂမဖြစ်သေးပဲနဲ့ဖြစ်တာလည်းအများကြီးရှိတယ်သူတို့အကြောင်းကိုများများတွေးပြီးတော့အဲ့ဒီအကြောင်းများများတွေးပြီးတော့ဆံဝင်ဖြစ်ခြင်းနဲ့စိတ်မွေးပြီးရင်တကယ်ကိုကျွမ်းကျင်တဲ့ဆံဝင်ဖြစ်အဲ့ဒါလေးပါနောက်ထပ်မေကွန်တစ်ခုဆိုရင်ရပြီတင်နောက်ဆက်တစ်ခုသုံးခုတော့ရှင်ပြတပည့်တော်တပည့်တော်မန်လေးရပါပဲဗျာရှင်ပြဆောပြောပြရတဲ့အထဲမှာကောင်းတာတွေကိုပဲတွေးပေါ့နော်ကောင်းတာတွေကိုအမြဲတမ်းတွေးနေရင်တော့တပည့်တော်တို့စိတ်ထဲမှာကိုအထင်ကြီးပြီးတော့ဘဝင်မြင့်မသွားနိုင်ဘူးလားဖေ။အဲ့ဒါကိုရောအဲ့လိုဘဝင်မြင့်မသွားအောင်ရောဘလို့ကိုကာကွယ်ရမလဲဖေ။ ဘဝင်မြင့်မသွားအောင်ဆိုရင်တော့မနဲ့ဖြန်လဲကြွားခဲ့ပါဒီနေ့ကျတော့ကိုအကြောင်းပဲကိုတွေးခိုင်းတာလေဒါပေမဲ့ကိုအကြောင်းနဲ့မကားပါဘူးအဆုံးမှာ2မိနစ်လောက်မှာကိုမိသားစုအကြောင်းနဲ့တွေးခိုင်းတယ်ကိုမိသားစုအကြောင်းနဲ့တွေးခိုင်းအဲ့လိုတွေးတဲ့ခါကျတော့ကိုအတ္တနည်းနေသွားတယ်မနဲ့ပြန်ကြရင်တော့မန်းလေးတစ်မြို့လုံးအလူတွေအကုန်လုံးသူတို့ကောင်းတဲ့အကြောင်းတွေတွေးတယ်နော်ရောင်စုံဒါကြောင့်မနဲ့ပြန်လာပြောင်းလာပါအဲ့ဒါဆိုရင်အတ္တတွေနေသွားလိမ့်မယ်နောက်မေခွန်းယူတီအလဲကောင်ပြင်းစရာလေးစီလား တပည့်တော်ကရေစကြွားလာတော့ပါဗျာခလေးထုခုဆရာမဗျာတပည့်တော်ကဝေချနာလေးပေါ့ဒီလူနာတွေနဲ့ပတ်သက်လို့ရှိရင်ပေါ့နော်ဒီ emotional difficulty ရှိတဲ့ခလေးတွေရဲ့သူတို့မိဘတွေကိုလာပြီးတော့ consult လုပ်တဲ့ခါမှာခက်ခဲအများကြီးရှိပါတယ်ဗျာဒီတော့အဲ့ဒါဆိုရင်တော့ psychiatrist တယောက်ကိုပဲလွှဲလိုက်ရတာများတယ်ကိုယ်တိုင်နေနဲ့ဆိုရင်သူတို့ဘယ်လိုအကူအညီမျိုးပေးနိုင်မှာမလဲဗျာ mindful listening ဆိုတာတစ်ခုရှိတယ်သူတို့ကိုအထင်ကြီးမှုအထင်သေးမှုမှားတယ်မှန်တယ်အဲ့လိုဝေဖန်မှုမပါဘဲနဲ့ကိုချင်းစာစိတ်နဲ့နော်သူတို့ရဲ့ pain သူတို့ရဲ့စိတ်ဝေဒနာအဲ့ဒီဟာကိုဂယုတဆိုင်နားထောင်ပြီးတခါဘာမှလုပ်ပေးဖို့မလိုဘူးဟိုတဲ့ psychotherapist တွေ psychiatrist တွေပို့တည်ဟို clinical ဖြစ်တဲ့စိတ်ပိုင်းဆိုင်ရာတွေရှိပါတယ် clinical မဖြစ်တဲ့ဟာတွေဆိုရင်သူကသူတို့မှပြောပြတာကိုကိုကနားထောင်တယ်သူတို့ရဲ့တန်ရာဟိုစိတ်တန်ရာကိုသူတို့အခက်ခဲကိုအတိမပြုတယ်ဆိုရင်သူတို့ကဝေဒနာ
တဝက်လောက်တက်တာပါတယ်ကိုယ်မှဖြစ်နေတဲ့ပြဿနာကိုအခက်ခဲကိုဘယ်သူမှနားမလည်ဘူးလို့ခံစားရတဲ့အချိန်မှာအဲ့ဒီပြဿနာသူ့ကိုကြီးသွားတယ် personalize လုပ်တဲ့ခေါ်တာတခြားလူကဒီပြဿနာကိုသိတယ်နားလေတယ်အဲ့လိုဆိုရင်စိတ်ထဲမှာပေါ်ပါသွားတယ်တရားထိုင်တဲ့ခါကျတော့အပြင်ကလူတွေကိုအားကိုးတာတဲ့ကိုယ့်ကိုပြန်ပြီးတော့အားကိုးတာပေါ့ကိုယ့်ကိုပြန်ပြီးတော့နားထောင်ပြောချင်တဲ့ဒီမတိစိတ်ပြောချင်တဲ့ဒီ emotion တွေအဲ့ဒီစိတ်တွေကကလေးစိတ်နားထောင်နေတဲ့ကရုဏာစိတ်တတိချေခံတဲ့ကရုဏာစိတ်ကမိခင်စိတ်အဲ့တော့မိခင်ကနားထောင်ပေးနေတယ်မာထယထာနိယံဗုဒ္ဓံဆိုတယ်လို့နားထောင်ပေးတယ်အဲ့လိုနားထောင်ပေးရင်အများစုတော့အမေကဘာမှလုပ်ပေးစရာမလို attention ပေးတယ်အဲ့ဒီ attention ရလိုက်ရင် we feel careful ကိုယ်ကယူဆိုင်ခံရတယ်လို့ယူဆတယ်ကလေးတွေကမုတ်အများကြီးလိုတာလည်းမဟုတ်ပါဘူးကစားစရာအများကြီးလိုတာလည်းမဟုတ်အဝတ်စားတွေအများကြီးလိုတာလည်းမဟုတ်သူတို့လိုတာကမိဘရဲ့အချိန်အဲ့ဒါလိုတာအဲ့ဒါကြောင့်အဲ့ဒီကလေးတွေအိမ်မှာသူတို့မိဘရဲ့အချိန်ကိုမရခဲ့ attention ကိုမရခဲ့ရင်ကိုကအဲ့ attention ကိုပေးတာYouTube ထဲမှာဘာလဲတခုရှိပါတယ်ဒီlecture တခုရှိတဲ့ TED ထုတ်ပါပဲခေါင်းစီးရတော့40 seconds of compassion can save a life ဒါ ICU ထဲမှာလှုပ်လို့တဲ့ဘာမောခတယောက်ကပြောတာပါ Professor Stephen Trezek ဆိုတာအဲ့ကလူတယောက်ကိုစာနာတဲ့စိတ်နဲ့နားထောင်ဖို့အတွက်ဘာတွေလိုတော့ဆိုနံပါတ်1ကတော့ဆရာဝန်ကအဲ့ဒီ patient ရဲ့နာမည်သိဖို့လိုတယ်နာမည်ခေါ်ရင်အဲ့သူတို့ they feel recognized they feel empowered အဲ့ဒီခုလိုတယ်နောက်တစ်ခုကတော့ကွန်ပျူတာထဲကိုကြည့်မဲ့စာရဲကိုကြည့်မဲ့စာသူတို့မျက်နှာကိုကြည့်ပါပြောတာတတိယတစ်ခုကတော့သူတို့ရဲ့အခက်အခဲကို acknowledge လုပ်ပါဒါကတကယ်ခက်ခဲပါတယ်ဒါကြောင့်ပြောနေတဲ့အချိန်မှာနားမလည်ဘူးဆိုရင်ပြောပါရင်ရက်ခိုင်းပါပြန်ရှင်းခိုင်းပါအဲ့လိုပြောပါအဲ့ဒါကိုသူတို့ timing လုပ်ထားတယ်ဘာဖြစ်လို့ဆိုတော့ဆရာဝန်တွေအများစုကကရုဏာလုပ်ဖို့တဲ့ချိန်မရှိဘူးပြောကြတော့သူကသူရနာလုပ်တာ Harvard ကresearch ရ Harvard ဆေးကျောင်းဆရာတွေကိုယ်တိုင်56%က no time for compassion အဲ့ဒီဟာကို compassion နဲ့နားထောင်တဲ့ဆရာတွေဥပမာ John Hopkins တို့ Nabil Rochester တို့ Wisconsin တို့တနေရာမှာ HIV patient 1900ဆရာဝန်တွေက compassion နဲ့ကြည့်ပြီး HIV ဆိုတာဒါအရင်ကဆိုတဲ့ case တွေမှာပါဆရာဝန်တွေကသူတို့ရဲ့နာမည်ကိုအကုန်သိတယ် first name အကုန်သိတယ်စကားပြောတဲ့အခါကွန်ပျူတာနဲ့ကြည့်မဲ့စာသူတို့နာမည်ကိုကြည့်ဒီ lecture ထဲမှာဒီဆရာဝန်ကြီးပြောတာတော့သူတို့ immunity ပိုကောင်းလာတယ် emotion ကောင်းတယ်အဲ့တော့ you help them so that they can help themselves သူတို့ကိုကရုဏာနဲ့အဲ့လိုနားထောင်ပေးရင်အခက်အခဲရှိရင်ပြောတော့အဲ့လိုပြောရင်ကိုပဲလူနာကစိတ်ထဲမှာအရင်အားရှိတယ်။ညာအားရှိဟိုဆရာဝန်ကသူတို့ကိုယူဆိုင်တယ်။အဲ့လိုပြောတဲ့ဆရာဝန်ရဲ့ညွှန်ကြားချက်ကိုသူတို့ကတွေ့မသိလိုက်တာ။သူတို့မျက်နှာကိုမကြည့်ဘဲကွန်ပျူတာနဲ့ကြည့်ပြီးတော့ဆေးပေးလိုက်တဲ့ဆရာဝန်ဆိုသူတို့ကတောက်ကြမှာတော့ရှက်ဆဲဆရာတပည့်တော်ပွဲမီးပညာပေဖြစ်ပါရဲ့ဗျာတပည့်တော်ကပသိမ်ကြီးက
ဓမ္မယနာကိုကိုပြပတနာရေးတာမှာတင်းသုံးပါတယ်ဗျာစောပိုင်းကဘုံပို့ချခဲ့တဲ့အထက်ကဒီမိမိကျင်လည်နေတဲ့ပတ်ဝန်းကျင်တိုင်းဝိုင်းမှာပဲဖြစ်ဖြစ်လူဖွဲ့စည်းသူတွေကပဲဖြစ်ဖြစ်မိမိကမထင်မှတ်ဖက်နဲ့အဖေခံလိုက်ရတယ်အကျင့်ခံလိုက်ရတယ်ဆိုတဲ့အနေထားမှာဒါဟာတိမိတ်ချခံလိုက်တာနဲ့အတူတူပါပဲတဲ့တင်လန်ပေးလိုက်တာနဲ့အတူတူပါပဲတဲ့အဲ့တော့အဲ့ဒီအနေထားကတင်လန်ချခံလိုက်ရတယ်ဆိုလို့ရှိရင်ဆိုလိုတဲ့တဘောကဘရောမှပြန်ထမလာနိုင်တော့ဘူးဆိုတဲ့အနေထားလားဒါမှမဟုတ်အဲ့ဒီကိုအဖေခံလိုက်ရတဲ့အကျင့်ခံလိုက်ရတဲ့ပတ်ဝန်းကျင်အတိုင်းဝိုင်းမှာလူဖွဲ့စည်းတဲ့မှာပဲကိုယ့်ဟာကိုနီလန်းရှာပြီးတော့ပြန်ထနိုင်တဲ့အနေထားရောရှိနိုင်သေးလားဒါမှမဟုတ်ကိုယ်ဖယ်လိုက်တဲ့ကျင်လိုက်တဲ့အတိုင်းဝိုင်းကနေအဝေးကိုအပြီးမှထွက်ခွာသွားမှကိုယ့်ကိုပြန်လဲပြီးတော့မှပြုစုပြောတယ်ယူပြီးတော့မှဒီတိမ်ငယ်တဲ့စိတ်တွေကနေရုံထွက်နိုင်ပြီးတော့ခိုင်းလိုပဲ normal situation မှာပဲ active အနေထားနဲ့မိမိဘဝကိုမိမိပြန်လဲပြီးတော့ lead လုပ်ပြီးတော့ကိုယ်ဥတီချက်ကိုဆက်ပြီးတော့ရှောက်နိုင်မလားဆိုတာတပြည့်တော့ဖုံဖုံပေးမဲ့ solution ကိုတည်ပြစေခင်ဗျာထိုင်လို့ရပါတယ် respond and reactive အကြောင်းဘုံပြောမလို့ပါပဲဒီနေ့တော့အချိန်မရှိဘူးမနေ့ပြန်ထားမှပြောမယ်ဘေးကကိုယ်အဲ့လိုကျင်ဒီဖယ်လိုက်တယ် exclude လုပ်တယ်ဆိုရင်ရှေးတုန်းကပြီးခဲ့တဲ့နှစ်9000 6000တုန်းကဆိုရင်တော်ထဲမှာအန်ရများနေချင်းဆိုရင်သူက death sentence ပဲသူ Serengeti လို့ပြောပါတယ် Serengeti ဆိုတာကအာဖရိကမှာရှိတဲ့ဟိုဟာတခုပါreserve nature reserve တခုပါ trace နဲ့အများကြီး dog and trace နဲ့ရှိနေတဲ့ဟိုအေကာပေါင်းပေါင်းနဲ့ရှိတဲ့နေရာပါသူ Serengeti ဆိုတဲ့နေရာပြောပါဘုံပြောတဲ့နေရာဘုံအဲ့ဒါလေးထည့်မပြောလိုက်သူများကိုယ်ကျင်ဖယ်ထားတယ်ဆိုရင်ကိုက react လုပ်တာ respond လုပ်တာအင်္ဂလိပ်စကားမှာ psychology မှာသုံးတယ် react လုပ်တာနဲ့ respond လုပ်တာမတူဘူးအင်္ဂလိပ်စာဆိုရင်တူရင်တူမယ် psychology မှာတော့မတူ respond လုပ်တယ်ဆိုတာကရှေ့အုံနောက်နဲ့လုပ်တာ react လုပ်တယ်ဆိုတာနောက်အုံနောက်နဲ့လုပ်တာအဲ့တော့နောက်ကအုံနောက်နဲ့ဒေါသနဲ့ကိုကတုံ့ပြန်နေဆိုရင်တော့အဲ့ဒီစိတ်တန်ကြီးတွေတန်ချက်တွေကိုကတိမ်ထားတယ်ပေါ့တခြားနေရာကိုထွက်သွားရင်လည်းပဲအဲ့ဒီကိုကျင်ပဲတဲ့လူတွေကိုစိတ်နာနေတော့ရှိတယ်ဆိုလိုတာကဒီသူတို့နဲ့ပတ်သက်ပြီးတော့ active ဖြစ်ခဲ့တဲ့ဒီနောက်ပိုင်းအော်နော်အမိဂလာခဏခဏပြန်ပြီး active ဖြစ်နေတာ respond လုပ်တယ်ဆိုတာတော့တခြားနေရာကိုသွားရမသွားရတာကိစ္စမရှိဘူးသူတို့ကနားလည်အောင်လုပ်ပေးသူတို့နားလည်သူတို့ဘာကြောင့်ဒီလိုပြုမှုတယ် behavior ဆိုသူတို့နားလည်ကျန်ကုန်ဒီလဆောပိုင်းတခါတယောက်နဲ့သူ့ရဲ့မိသားစုပေါ့နော်ဆုံးကတ်နေကြရောက်လာတဲ့အခါသူသမီးလေးကပြောတယ်เจ้าမှာပြဿနာရှိတယ်တဲ့ဘာလို့ဆိုတော့သူ့ရဲ့တငယ်ချင်းတွေကသူ့ကိုဘာမှလည်းမပြောဘဲနဲ့သူ့ကိုအဖော်မလုပ်တော့အရင်တော့သူကအတန်းပိုင်းလုပ်တယ်အခုကျတော့သူ့ကိုတော့မှအဖော်မလုပ်တော့အဲ့လိုပြောတယ်ခင်ဗျာအဲ့ဒါဘယ်လိုလုပ်ပါတော့ဆိုဘုံဘုံမေးတယ်သူတို့ကိုတနာစရာသူတို့ရဲ့အပြုမှုတွေမှာတနာစရာလေးတွေ့အောင်စဉ်းစားကြည့်ပါတနာစရာသူတို့ကကိုနားမလဲတာလည်းဖြစ်ချင်းဖြစ်မယ်ဒါမှမဟုတ်လည်းပဲအိမ်မှာမိဘဆုခံရလို့သူတို့မှာဒီ negative emotion တွေကြောင်းထိပါလာတာလည်းဖြစ်နိုင်တယ်သူတို့ကြည့်တဲ့ကာတွန်းတွေထဲမှာကြောက်စရာတွေတွေ့ပြီးတော့သူတို့ကြောက်စရာတွေဖြစ်နေတာလည်းဖြစ်နိုင်တယ်ဒါမှမဟုတ်သူတို့ကြည့်တဲ့ကာတွန်းထဲမှာသူဒီလိုပြုမှုလို့လူတယောက်ကိုဖယ်လိုက်ခြင်းအပြင်ကိုကအာဏာရှိတယ်ဘာဝရှိတယ်ဆိုတော့ပြချင်တယ်လုံနိုင်တယ်ငါဒါမျိုးလုံနိုင်တယ်ငါကိုနားမထောင်ဘူးအောက်မကျဘူးဆိုရင်ငါပြောတဲ့အတိုင်းမလုပ်ဆိုရင်ဒီလိုလုံနိုင်တယ်ဒါမျိုးလည်းဖြစ်နိုင်တယ်အထူးသဖြင့်ကိုယ်နဲ့ပြန်ပဲလို့ထင်တဲ့လူတွေကိုအဲ့လိုလုပ်တတ်တယ်အဲ့ဒါကြောင့်မလို့သူတို့ကိုမေတ္တာမပြတ်ပဲနဲ့သူတို့ကိုတနာတဲ့စိတ်ဖြစ်အောင်စဉ်းစားပါဘုံကအဲ့ဒီချမ်းလေးပေးလိုက်တယ်ပြီးရင်ကိုကအဲ့လည်းပဲကိုယ်စိတ်ကိုပြန်ကြည့်ရမယ်
သူများကိုအဖော်မလုပ်တဲ့အချိန်မှာကိုယ်စိတ်ထဲမှာအားငယ်နေလားအားငယ်တယ်ဆိုရင်တော့အားငယ်တဲ့စိတ်ပြတ်ဒီပြောက်ပါစေဆိုပြီးတော့3ချိန်4ချိန်ရွတ်ပြီးတော့မေတ္တာပို့ပါကိုမေတ္တာပို့အဲ့လိုသင်ပြလိုက်နောက်နှစ်ပတ်လောက်ပြန်လာတဲ့ခါကျတော့အခြေအနေကောင်းသွားပြီလို့ပြောပါတယ်နေရာတိုင်းဖြစ်ချင်မှဖြစ်မှာပါဒီနေရာလေးကတော့ဟို case ကတိတ်မကြီးသေးတယ်ဖြစ်ဒါပေမဲ့ဒီကလေးလေးတွေသူတို့စိတ်ထဲမှာစိတ်ထိုင်ရဖြစ်တတ်တယ်ဆိုတာလေးကိုပြောတာကျင်ခံရတယ်ဆိုတာကသူအမျိုးမျိုးပဲ exclude လုပ်ခံရတာ exclude လုပ်ခံရမျိုးမျိုးပဲအဲ့လိုလုပ်ခံရတဲ့အခါမှာကိုနဲ့ကိုအရန်ကိုအတိတ်မှပြုခြင်းနဲ့စိတ်အရန်မဖြစ်ဘူးဆိုရင်ကိုယ်သိမထိခိုက်ပါဘူးနောက်တစ်ခုက proactive ဖြစ်ပြီးတော့သူတို့ရဲ့ဒုက္ခကိုလိုက်စဉ်းစားလိုက်ရင်ဒီမှာငါ့ကိုချင်းမွန်းတဲ့လူလည်းပဲဟိုကနှစ်တရာမနေရပါဘူးငါ့ကိုခဲတဲ့လူလည်းနှစ်တရာမနေရပါဘူးအဲ့ဒီလိုကြောင်းလဲတဲ့သဘောမျိုးကိုတွေးလိုက်တဲ့စိတ်ကဖြည့်ထားတယ်အမျိုးမျိုးရှိတာပေါ့ဖြည့်ပုံဖြည့်နည်းလေးတွေကတော့အဓိကတော့ဗုဒ္ဓရဲ့လမ်းစဉ်ကတော့ဘာလို့ဆိုတော့အကျမ်းဖက်တဲ့နည်းမပါဘူးပဲဒီဟာကိုဖြည့်ရှင်းနေနေရအဝိဟိန္ဒသင်္ကပ္ပဆိုတာကရုဏာအခြေခံအပြပါဒသင်္ကပ္ပဆိုတာမေတ္တာအခြေခံတမ္မာသင်္ကပ္ပတဲ့ဒါတွေ emotion management အတွက်အရင်အရေးကြီးပါတယ်ခဏနေတော့ကသူများ exclude လုပ်တယ်ဆိုတာ तू ကဥပမာလေးပြောပြတာလူတွေဟာတဘာဝအားဖြင့်အုပ်စုနဲ့အတိုင်းနဲ့အဝိုင်းနဲ့နေခြင်းတယ်နေမှစိတ်ထဲမှာနှွေးထွေးတယ်လုံခြုံရခံစားတယ်အဲ့ဒီချက်လေးကို तू ကထောက်ပြတာပါမနဲ့ပြန်ကြမှာစားရပြန်စားရအောင်နော်ဒီနေ့အတွက်အိမ်ပြန်ရောက်ရင်အိမ်ပြန်ရောက်ရင်တရားနာပေးတယ်အနည်းဆုံး10မိနစ်လောက်တော့ဒီနေ့လေ့ကျင့်သွားတဲ့အကောင်းမြင်ဝါဒexercise လေးအဲ့ဒါလေးတော့လုပ်ပါမနဲ့ပြန်ဒီချင်းရဒီမှာပြန်ပြီးတော့တွေ့တဲ့အခါမှာရှေ့ကအုံနောက်ပို့ဒီထက်ပို့ပြီးတော့ကြီးနေပါစေမှန်ပါပါဗျာ